မအုပ်ဆုံးဒီအပိုင်းနဲ့မှာမြင်ချင်တဲ့မျိုးကောင်ကကိုရိုနာဗိုင်းရပапကြောင့်စီးပွားရက်ခတ်မှုတွေရှိလာဆိုတာကတော့ကျွန်တော်တို့ယုံကြည်ပါတယ်။ဒါပေမဲ့ဒီရှိလာရက်ခတ်မှုတွေကိုဘယ်လိုနည်းလမ်းတွေနဲ့ကျွန်တော်တို့ဖြေရှင်းသွားနိုင်မလဲ။ဘယ်လိုနည်းလမ်းကရောအကောင်းဆုံးဖြစ်မလဲဆိုတာကိုဆရာသုံးသက်ပြောကြားခြင်းပါတယ်ခင်ဗျ။ကျွန်တော်တို့စီးပွားရက်ခတ်မှုလို့ပြောလာရင်ကမ္ဘာစီးပွားရေးမှာလောလောဆယ်ဥဆောင်နေသူလည်းဖြစ်တယ်။အကြီးဆုံးလည်းဖြစ်တဲ့အမေရိကန်လိုနိုင်ငံတော်မှဒီစီးပွားရေးချက်ဆင်မှုပြဿနာကိုရင်ဆိုင်နေရတာဖြစ်ပါတယ်။အဲ့လို US လိုနိုင်ငံကြီးတွေတောင်မှရင်ဆိုင်နေရဆိုရင်ကျွန်တော်တို့မြန်မာနိုင်ငံအနေနဲ့လည်းတိုင်းနာတစ်ခုတည်းဒီဆွေးနွေးမှုအခြေအနေတစ်ခုတော့ဖြတ်သန်းအောင်ကျင်းပပါဘာလို့ economy down တာလဲစီးပွားရေးကျဆင်းတာလဲဆိုရင်မြန်မာနိုင်ငံမှာရှိတဲ့စီးပွားရေးလုပ်ငန်းတွေဖြစ်တဲ့ factory တွေ industry တွေ mall တွေ theater တွေစတဲ့ farm တွေအားလုံးနှီးပါအခုချိန်မှာရပ်တန့်နေပါ shutdown ဖြစ်တဲ့လောက်နှီးပါဖြစ်နေကြပြီးတော့အစိုးရရဲ့အဓိကဝန်ကြီးဖြစ်တဲ့ test တွေအကုန်လုံးအဟိုအရင်လိုပုံမှန်တိုင်းမရတဲ့ခြေနေတခုရောက်နေပါဟုတ်ကဲ့အဲ့တော့အခုခြေနေရဟိုဒီ circular flow of income တွေအားလုံးရပ်ဆိုင်တလောက်ဖြစ်နေပါဒီ circular flow of income တွေရပ်ဆိုင်လာတဲ့အပေါ်မှာအစိုးရပုံမှန်မှုတွေကြောင့်လူတွေကထပ်မံရင်းနှီးမြှုပ်နှံမှုတွေဝယ်ယူမှုတွေတုံးဆက်မှုတွေဝယ်ကြနေရလဲပိတ်ထားတုံးကြနေရတွေကလည်းအရင်လောက်မပေါ်များတဲ့အပေါ်မှာဟို saving လောက်တာလည်းများလာတဲ့ကြောင့် MBS တွေမြင့်တက်လာ Okay MBC တွေကအရင်ကလိုသုံးဆွဲမှုတွေဝယ်ယူတာရင်းနှီးမြှုပ်နှံတာတွေကားဝယ်တယ်ချမ်းဝယ်တယ်မြေးဝယ်တယ်အိမ်ဝယ်တယ်ဟိုသုံးစရာတွေဝယ်တယ်အဲ့ဒီဟာတွေလည်း MBC ဆိုတဲ့ဟာတွေညှော့နေတော့တော့ MBC consume တွေမရှိတော့တဲ့အပေါ်မှာဟိုသို့တော့ပထမပိုင်းမှာကျွန်တော်ပြောခဲ့တဲ့ aggregate demand ဆိုတဲ့အဲစုပေါင်းတဲ့လိုအပ်ချက်တစ်ခုကညော့ကြသွားတာaggregate demand တွေညှော့နေလာတဲ့အခါမှာ economy ဆိုတဲ့ဒီစီးပွားရေးဟို stabilize မဖြစ်တော့မတည်ငြိမ်တော့ဟောတည်ငြိမ်မှုမရှိတော့ economy down နေဆိုတဲ့အခြေအနေတစ်ခုကိုကျွန်တော်မလွဲမသွေရင်ဆိုင်ရတော့မှာဖြစ်ပါတယ်နိုင်ငံတိုင်းကဒီစီးပွားရေးကျဆင်းမှုဖြစ်နေတဲ့အချိန်မျိုးမှာမဖြစ်မနေဟိုအသုံးပြုတဲ့ strategy တစ်ခုရှိပါတယ်အဲ့ဒါတော့ဟို unconventional strategy တစ်ခုကိုဟိုသုံးဆွဲလေးရှိတယ်ပေါ့လောက်ကန်လေးရှိတယ်ဘယ်လိုဟာမျိုးဖြစ်မလဲဟုတ်အဲ့ဒီဟာတော့ဟို helicopter money ဆိုတဲ့ဥစ္စာကိုအသုံးပြုခြင်းပဲဖြစ်ပါတယ်ဟုတ် helicopter money ဟုတ် helicopter money လို့သုံးလို့ပါဟုတ်ဒါကိုဘယ်လိုရှင်းပြနိုင်မလဲ helicopter money ဆိုတာကတော့ဒီငွေစည်းစင်းမှုဟိုကောင်းလာဖို့အတွက်နိုင်ငံတကာနိုင်ငံမှာရှိတဲ့ central bank ကနေပြီးတော့ငွေစက်ကူတွေကိုရိုက်နှိပ်ပြီးတော့ဟိုအစ်စ်ရိုက်ပြီးတော့ government ကိုပေးလိုက်တယ်government central bank ကနေပြီးတော့ government ကိုရိုက်ထုတ်လိုက်တဲ့ငွေစက်ကူတွေပေးပြီးတော့ဒီစီးပွားရေးကိုပြန်လည်ပြီးတော့ stabilize ဖြစ်လာအောင်သုံးတဲ့ strategy ကို helicopter money လို့ခေါ်ပါတယ်အဲ့လိုထုတ်ပေးလိုက်တဲ့ helicopter money ကိုဟို trickle down economic theory ကိုသုံးပြီးတော့ trickle down economic theory ဆိုတော့ဟိုခွက်တစ်ခုကိုအပေါ်ဆုံးကနေဖြည့်လိုက်တဲ့အချိန်မှာအောက်ကခွက်တွေကိုဟိုစင်ငယ်စီးဆင်းသွားပြီးတော့ပြည့်သွားတာပေါ့ဗျာဟုတ် trickle down economic theory ကိုသုံးပြီးတော့ government က investment လုပ်တဲ့နေရာတွေလုပ်မယ်ဟို spending လုပ်တဲ့နေရာတွေစရကဏ္ဍတွေမှာအသုံးပြုရမှာဖြစ်ပါတယ်အဲ့လို government က investment နဲ့ spending တွေစပြီးသုံးလာပြီဆိုရင်ဒီတူးချင်းစီရဲ့လိုအပ်ချက်တွေဟို MPC တွေညားလာပြီးတော့ပတ်စံသူ့လက်ထက်ကိုရောက်လာရောက်လာသူတို့ရဲ့ need တွေသူတို့ desire ရဝယ်ယူမှုတွေနည်းနည်းညားလာမယ်သုံးစမ်းမှုတွေပြန်တက်လာမှာဖြစ်တဲ့တော့ကြောင့် aggregate demand တွေကပြန်ပြီးမြင့်တက်လာမှာဖြစ်ပါတယ်။အဲ့လို aggregate demand တွေပြန်မြင့်တက်လာရင် economy growth ပြန်ရပါမယ်။ဟုတ်။အဲဒီလို helicopter money ကိုသုံးတဲ့အတွက် advantage တွေရှိသလိုကောင်းကျိုးတွေရှိသလို disadvantage ခေါ်တဲ့မကောင်းဆိုးကျိုးတွေလည်းရှိပါတယ်။ဘလို့ဆိုးကျိုးတွေလဲဆိုတော့အဲ့ဒီ helicopter money တွေက central bank ကိုပြန်ဝင်လာနိုင်တဲ့ငွေတွေမဟုတ်ပါဘူး။ irreversible money တွေဖြစ်ပါတယ်။အဲ့ပုံမှာငွေကြေးတံပိုးတွေကျဆင်းလာမယ်။ကုန်စင်တော့တွေတက်လာမယ်။အဲပြည်သူတွေတော့နည်းနည်းဟိုတည်ငါပေါ့။တည်ငါအဆင်ပြေသွားပြီမဲ့ဟိုကုန်စင်တော့တွေကြီးမြင့်လာတဲ့ပုံမှာဒုက္ခရောက်တာရှိနိုင်ပါ။အဲ့ချိန်မှာငွေကြေးတံပိုးကျဆင်းလာမှာဖြစ်ပါတယ်။ကုန်စင်တော့တွေတက်မယ်။ပြည်သူတွေခက်ခဲတွေ့မယ်။အဲဒါပေမဲ့ဒီဟာကိုကျွန်တော်ပထမပြောသလိုပဲ unconventional strategy တစ်ခုပဲဖြစ်ပါတယ်ဒီဟာ။ကျန်တဲ့ဟာတွေကိုသိမစင်းသားပဲနဲ့စီးပွားရေးတစ်ခုကိုပုံမှန်အတိုင်းပြန်လဲလဲပတ်နိုင်အောင်ဆိုတော့
ရည်ရွယ်ချက်နဲ့သုံးတဲ့ strategy တစ်ခုဖြစ်ပါတယ်။စိုးကျိုးပေါ်တာစိုးကျိုးကောင်းကျိုးပါရှိတယ်။ကောင်းကျိုးတော့လောလောဆယ်ဒီ cash flow တစ်ခုအဆင်ပြေသွားမှာ။ဟိုလက်ထက်မှာပတ်စံပေါ်များရောက်လာတဲ့အတွက်ကြောင့်ဟို300ရှိတာဝယ်ကြရှိတာတွေများများဝယ်နိုင်တယ်များသုံးဆွဲလာနိုင်တယ်။ဒါပေမဲ့ demand and supply မှာဟို demand များလာတဲ့အတွက်ကြောင့်နောက်က product တွေကိုလိုက်မထိန်းနိုင်ဘူး။ဒီဟိုထွက်ကုန်တွေအနေနဲ့မထွက်လာနိုင်ဘူး။ဒါဟိုဟိုရတဲ့ပတ်စံကိုသုံးပလိုက်လို့ပဲဖြစ်သွားမှာဆိုတော့တစ်ချိန်မှာဒါငွေတန်ဖိုးကျဆင်းပြီးတော့ပုံစံလုံးထိုးတက်လာတယ်ဖြစ်လာမှာဟိုငွေဆက်ကိုအသေးရိုက်ထုတ်တာတော့ဘသူမှတော့သဘောမချဘူးပေါ့နော်ငွေကြီးဖောင်းပွားမှုတွေဖြစ်ပေါ်စေနိုင်တယ်ပေါ့ဟုတ်ပြီဆရာဆိုတော့ကျွန်တော်ပြောခဲ့တဲ့ helicopter money မှာတော့စိုးကျိုးတွေရှိတာပေါ့နော်ရေတိုးအနေနဲ့ကတော့ကောင်းပြင်မယ်ရေရှည်မှာသူ့ရဲ့တက်ရောက်မှုကဟိုမကောင်းဆိုတော့ဒီနီလန်းအပြင်ပေါ့နော်အခြားဖြစ်ရှင်းနိုင်မယ်နီလန်းကြီးရှိနေတယ်လားဆရာဒါကိုဆွေးနွေးတင်ပြပေးပါဦးဟုတ်ရှိပါတယ်ဒီ helicopter money ပြင်ကျွန်တော်နောက်ထပ် unconventional strategy တခုဟိုကျွန်တော်ထပ်ရှင်းပြပါအောင်အဲ့ strategy ကတော့ central bank ကိုပြန်ပြီး return ဖြစ်စေမဲ့ငွေတွေပြန်ပြီးတော့ဝင်လာနိုင်မဲ့ strategy တခုဖြစ်ပါဒါကတော့ quantitative easing လို့သုံးလုံးပါတယ်ဟုတ်ကဲ့ central bank ကနေပြီးတော့ငွေစက်ကူတွေကိုရိုက်ထုတ်ပြီးတော့ထုတ်ပေးလိုက်တာတော့အတူတူပါပဲဒါပေမဲ့ဒီ quantitative easing ကဟိုပုံမှန်တယောက်စီအတွက်တယောက်ချင်းစီအတွက်သွားတဲ့ရိုက်ထုတ်တဲ့ငွေမဟုတ်ပါဘူးဒီ quantitative easing မှာ central bank ကဘိုဘန်ကသူ့ကိုယ်သူ buyer အဖြစ်နဲ့ပြောင်းပြီးတော့ဒီအစိုးရနဲ့ဘဏ်တွေမှာရှိတဲ့ financial institution bonds assets အဲ့ဒါတွေဝယ်ယူလိုက်တယ်နောက်ပြီးတော့အတိုးနှုန်းတက်တက်တာတာနဲ့သူကအပေါင်းခံတယ်အဲ့လိုဝယ်ပြီးဝယ်လိုက်တာတို့အပေါင်းခံတာတို့ကြောင့်အစိုးရနဲ့ဘဏ်တွေကိုငွေစည်းစင်းမှုရောက်လာဟုတ်အဲ့လိုငွေစည်းစင်းမှုတွေများလာတဲ့အချိန်မှာ government and bank တွေကပြည်သူတွေ institution တွေစီးပွားရေးလုပ်ငန်းတွေအားလုံးကိုချီးငွေတွေကိုလွယ်လွယ်ကူကူဟိုထုတ်ပေးလာတာဟိုထုတ်ပေးလာနိုင်တာပေါ့အဲ့လိုလွယ်လွယ်ကူချီးငွေတွေရလာတဲ့အပေါ်မှာငွေကြေးစည်းစင်းမှုတွေပြန်လည်မြင့်တက်လာမယ်အဲ့လိုငွေကြေးစည်းစင်းမှုပြန်လည်မြင့်တက်လာတဲ့အပေါ်မှာအဲ့ဒါစီးပွားရေးတိုးတက်မှု economic growth ကပြန်ပြီးတော့ boost ဖြစ်လာအောင်ဒီလိုအခြေအနေတွေရောက်အောင်သုံးတဲ့ strategy ကို quantitative easing strategy လို့ဟိုသုံးလုံးပါဒါကတော့ကျွန်တော်တို့ဒီဖြည့်ရှင်းမှုအတွက်ကိုဒီ quantitative easing ကပို့ပြီးတော့ယထာဘူတာကြံ့မယ်ပေါ့နော်။ဒါဆိုဒီလိုလေတဲမှာအဲလောလောဆယ်မှာငွေတွေစည်းစင်းမှုမရှိဘူး။ငွေတွေရှိလာအောင်သုံးစွဲမှုတွေလည်းတက်လာအောင်ပြန်ပြင်းနေမျိုးနဲ့မလုပ်လာအောင်တို့ငွေတွေပေးရမယ်ပေးတဲ့တော့ကြောင့်မို့လို့ဘိုးဘန်းကနေပြီးတော့အစိုးရနဲ့ကျွန်တော်တို့ဘန်တွေကိုအတောင်ပေါင်းပေါင်းခံတာတို့ပြီးတော့ငွေရိုက်စာချုပ်ပေါ့နော် bonds တွေတို့ assets တွေကိုဝယ်ယူတာတို့ပေါင်းခံတာကိုလုပ်ရမှာပေါ့နော်ဒါလေးလည်းတစ်လုံးမှာလည်းလုပ်နေတဲ့ဟာတွေလည်းမြင်တွေ့ရပါတယ်ခင်ဗျာဘိုးဘန်နဲ့ကျွန်တော်တို့ government ဂျာမာဖြစ်ဖြစ် ministry တွေဂျာမာဖြစ်ဖြစ်ပေါ့နော်လုပ်လာတာတွေရှိပါတယ်အဲ့တော့ဆက်ပြီးသွားမယ်ဆရာရှင်းမှပြောခဲ့တဲ့ helicopter money နဲ့ဒုတိယဆရာထုတ်သုံးဖို့အသင့်တယ်လို့တုံ့လုံခဲ့တယ် quantitative easy ပေါ့ဒီနှစ်ခုမှာဘယ်လိုကွာခြားမှုတွေရှိနေလဲ။ဒါကိုသုံးသပ်ပေးပါဆရာ။ကျွန်တော်ပထမပြောခဲ့တဲ့ဒီ helicopter money နဲ့ quantitative easing ဆိုတာဘာကွာခြားလဲလို့မေး။ helicopter money ကငွေစက်ကူရိုက်ထုတ်ပြီးတော့ government ကိုပေးတယ်။ဟုတ်တယ်။အဲ့ဒီပတ်စံဒီ no return return ပြန်ဝင်လာမှာမဟုတ်ဘူး။ဟုတ်ကဲ့။ quantitative easing မှာကြတော့ဒီစီးပွားရေးကိုပြန်လဲလဲပတ်နိုင်တဲ့အခြေအနေရောက်ပြီဆိုရင်ရင်ဝယ်ယူထားတဲ့အပေါင်ခံထားတဲ့ asset တွေ bond တွေကို central bank ကိုပြန်ပြီးတော့ return ပြန်ဝင်လာတာပါ။ဒါကြောင့် central bank အတွက် quantitative easing ဒီ repayable and reversible ဖြစ်တဲ့ strategy တစ်ခုဖြစ်ပါတယ်။ဒီလိုမျိုး economy ဒီလိုမျိုးစီးပွားရေးကျဆင်းနေတဲ့အချိန်မှာ government နဲ့ central bank တွေနဲ့ဒီလို strategy တွေသုံးပြီးတော့ economy growth ကိုပြန်လည်တည်ဆောက်နိုင်ပါတယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်။ဘာကြောင့်ငွေစက်ကူတွေရိုက်ထုတ်ပြီးကျွန်တော်တို့ကစီးပွားရေးတိုးတက်အောင်ပြန်လည်တည်ဆောက်တာလဲဘာလို့ economic growth ကိုပြန်ရအောင်လုပ်တာလဲအဲ့မစဉ်းစားစရာတစ်ခုရှိပါတယ်။ဒီ unconventional strategy တွေဖြစ်တဲ့ helicopter money နဲ့ quantitative easing ကိုအသုံးပြုခြင်းအပြင်ငွေစည်းစင်းမှုတွေက multiplier ဖြစ်လာပါတယ်။အဲ့မှာကျွန်တော်တို့ fractional reserve lending ကိုနားလည်ဖို့လိုအပ်လာပါတယ်။ဆရာဒီမှာလေးပြောသွားတဲ့ fractional reserve lending လားဆရာ lending ပေါ့နော်အဲ့ဒါဘာကိုပြောတာဘယ်လိုနားလည်တယ်လဲဆရာ။ကျွန်တော်တန်းတယ်လို့ရှင်းပြပါဟုတ်ကဲ့fractional reserve lending ကိုဟိုနားလည်အောင်ရှင်းပြရင်တော့ဥမာကျွန်တော်မှာပတ်စံတသိန်းရှိတယ်ဥမာဆရာမှာလည်းတသိန်းရှိတော့အဲ့ပတ်စံတသိန်းကိုကျွန်တော်ရဲ့ bank account ဆရာရဲ့ bank account မှာပြသွားထည့်လိုက်တယ်ဟုတ်ပြီကျွန်တော်ထည့်လိုက်တဲ့ဘဏ်ကဒီ fractional reserve lending 10%
ตัวตั้งมาทำตั้งมาทำแล้วจนเราเทไล่ได้เปอร์เซ็นต์เราจะเต็มเลยแต่เมื่อจนเราเข้าเนี่ยมาจนเราดีเซฟินเซอร์เรามาจะเต็มรูปยาไปไหมแบนเดียร์เราแบนเดียร์มาเปอร์เซ็นต์จะเต็มไหมทำไปหรอจะเนี่ยกูต้องจะชาร์ลูชีไปเลยชีไปเลยเดี๋ยวเราเฟรชเนอร์จะเล่นในลูกเขาว่าแล้วจนเราเข้าเนี่ยเป็นจีนเนาะสายธรรมะจะเต็มรูปยาเนี่ยมาแต่แกร่างจะเราอะไรไอโอยู ไอออนอยู่ลูกเขาว่าตัวเราลูกจีเมียงวยจะเต็มวยจันโอปันมาลักขันทาวาเลยลูกสรุปแล้วตัวจันโอปันสังก์เฟสเข้าในเทรนเลยตัวจะเช่าเปลี่ยนชีรามิวชีดลูกจันโอเซฟิงเข้าในเทรนเลยตัวเซฟิงเข้าในปัสสาวะเช่าเปลี่ยนชีราชีบะถ้าจะเอาปันเดียวจันโอเลยเปลี่ยนไปแล้วอัดดูไปไหนเนาะแต่เมื่อไม่ก็ทุกอย่างชีรักดีเด็กก็ตัวมีแล้วปัสสาวะใจเด็กจริงทุลุยาราเว เขาเดินมาเนี่ยทั้งลุยยาวเลยแต่เมื่อเดบุสเซลูได้ลุยเลยก็ลุยเดบิยานี่เราเสียลามาทั้งนั้นไอ้กูต้องจันโอ้ยแบนเนี่ยมาต้องทำไปเจนเนี่ยกูได้ยังไงเนาะเบียร์ยาวตัวเลยมีเดียจิ๋วมีเดียจิ๋วไอ้กูต้องกูจันโอ้ยพ่อเว่ยแม่ลุยเลยไอ้เว่ยแม่ลุยก้าวเว่ยแม่ลุยเลยดีกว่าเราได้ใจแค่เนี่ยแบนเนี่ยใช้เสียบีเราเยอะจะเว่ยแม่ลุยเลยจิ๋วไอ้ลุยเลยจิ๋วเราเดียวจิ๋วยาวตัวเราชีวิตเลยเขาชีวิตเลยโอเคไอ้เว
ကျမ်းမာရေးသတင်းအစီအစဉ်ရှိကြပါစီလို့လည်းဆန္ဒပြပါရခင်ဗျာနောက်လည်းဆုံတွေ့ကြပါသေးတယ်အားလုံးကိုကျေးဇူးတင်ပါတယ်